နှလုံးလားအခါမဲ့ pride ဆရာဦးနေလေးအောင်စေးကုနေပါတယ်မျိုးသမီးတွေပေါ့နော်အရင်ကုတာပါဒါဆရာနဲ့အတူလုံးပေါ်ကိုင်းမဲ့စေးကန်ပါဒီနေ့ကဗုဒ္ဓဘုနေ့ဆိုတော့ဒူးသီးတဲ့နားသီးတဲ့မှာဒါဆရာတပည့်ကိုဆရာစေးကန်ဆရာနဲ့လုံးပေါ်ကိုင်းမဲ့ကုဘာဖြစ်လို့လဲမသိပါဘူးမဆရာရဲ့ခုလုံရင်းတန်းလာခုဒီနေ့ဒူးနဲ့နားနဲ့တီးတိုက်ပြတဲ့ခုတဲ့နေပါလူအောင်ပြောပြီးရှေ့ကောင်သူတို့များလေးစားတာရှေ့ကောင်သူတို့ဒီလိုမျိုးလူတွေကိုစေတနာမေတ္တာတာသမင်းတွေကျွေးပြီးတော့ကုနေတာကိုအောက်မှာလာဗလိန်တဲ့လူတွေရှိတယ်နော်အဲ့ဒါသတိထားပြီးတော့ဗလိန်ကြပါမပြောက်တဲ့ယောဂတွေမိသားစုလိုက်ဖြစ်မယ်နော်ကုမရတဲ့ယောဂတွေဖြစ်မယ်မိသားစုလိုက်တာရုမခေါ်နိုင်မဲနဲ့ဖြစ်မယ်နော်လူတကာကုသိုလ်ယူပြီးတော့အားလုံးဝမ်းသာပြီးတော့ယောဂတွေပြောင်းနေတဲ့အချိန်မှာဒီလိုလာဗလိန်တဲ့လူတွေဟဲ့လားအကောက်မှာချောလေးဆိုတဲ့တယောက်လည်းရှိတယ်နော်အဲ့ချောလေးဆိုတဲ့တယောက်လည်းသတိထားနော်အကောက်မှာလာပြီးဗလိန်နဲ့မှန်နေမှန်တာနော်အဲ့ဆရာအဲ့လိုလူတွေကိုတနာတယ်တဲ့မိသားစုလိုက်ပါတာရုမခေါ်နိုင်ပဲဖြစ်မယ်နော်အဲ့ဒါသတိထားကိုရင်မဟုတ်ဘဲနဲ့ကိုမိသားစုပါဒုက္ခရောက်မယ်နော်ဗလိန်နာကြည်ဗလိန်ကြလားလူတကာကိုမေတ္တာထားသမင်းတွေကျွေးစေးအလကားကုပေးနေတဲ့ဟာကိုပြောနေတဲ့လူတွေသတိထားကြပါအားလုံးယောဂတွေပျောက်ကြပါစေဆရာစီမှာလာပြီးစေးကုကြပါနော်ယောဂတွေပျောက်လို့ကျမလည်းယောဂပျောက်ပြီးသားနော်ကျမအမတွေကိုဒူးမကောင်းတဲ့လူတွေကိုလိုက်ပြလို့ကျမရောက်နေတာပါကဲအားလုံးနေကောင်းကြမှာကြပါစေကျေးဇူးတင်ပါတယ်